ရှင်သာသနာပြုရင်ကျောင်းတိုက်တည်ထောင်ဖို့ရည်ရွယ်ချက်သူတော်ကောင်းလွှမ်းမိုးလာမှဘေးပရာတွေငြိမ်းချမ်းမယ်အကုသိုလ်တရားတွေခေါင်းပါမယ်လူတွေလည်းသူတော်ကောင်းတတ်တွေစောင့်ရှောက်ပြီးတော့ယောဂါတွေကင်းချမ်းသာမှုတွေရစီးပွားတွေတိုးမယ်သူတော်ကောင်းတရားတွေမရှိတော့လို့သူယုံမှတရားတွေလွှမ်းမိုးလာပြီဆိုရင်ဘေးဆိုးအမျိုးမျိုးကြသူတော်ကောင်းတတ်တွေမနေနိုင်တော့ဘူးအဲ့ဒီအချိန်မှာရှိတဲ့လူတွေဟာယောဂအမျိုးမျိုးဘေးမျိုးမျိုးအမြဲတမ်းဆင်းရဲပြီးဆူပွက်နေကြပါတယ်မြတ်စွာဘုရားရှင်လက်ထက်ကမြတ်စွာဘုရားရှင်ပွင့်လာသည်နှင့်အမျှသူတော်ကောင်းတရားတွေနာကြတော့သူတော်ကောင်းတွေယဟန္တာတွေတိန်းနဲ့တန်းနဲ့ချီဖြစ်လာတော့သာသနာတော်ကြီးပွင့်လင်းလာတယ်မရေရှိရမရေစုဆိုသလိုပဲမရေနဲ့တူတဲ့ဂေါရမမြတ်စွာဘုရားသခင်ပွင့်လာတဲ့အခါမှာသူတော်ကောင်းတွေဟာမြတ်စွာဘုရားနာကပ်လာပြီးတော့တရားနာကြကျင့်ကြံအားထုတ်အဲ့ဒီအတွက်ကြောင့်အရိယာသူတော်ကောင်းတွေလူအရိယာယဟန်အရိယာတွေအများကြီးဖြစ်ပေါ်လာတော့ငြိမ်းချမ်းကြတယ်ဦးဇင်းတို့သာသနာသမိုင်းမှာမောင်းထောင်သာသနာပိုင်းဆရာတော်ရဲ့မှတ်တမ်းမှာဒီဝနိုင်ငံကိုကြွတော့စဘာလှမ်းတာမချောက်ဘူးတဲ့ကောင်းကင်မှာကိုရင်ငယ်လေးတွေအစဇံပြန်နေတော့အရိပ်များနေတော့စဘာမချောက်နိုင်ဘူးဒီဝနိုင်ငံမှာလဲသောရပန်ပုဂ္ဂိုလ်တွေကြီးပဲပုရုဇဉ်ရှာရတာတော်တော်ခက်ပါတယ်အဲ့လိုဦးဇင်းတို့ဖားရကြားရတော့အဲ့ဒီလိုဖြစ်ချင်တာသူတော်ကောင်းတွေကြီးပဲနေတဲ့နိုင်ငံသူတော်ကောင်းတွေကြီးပဲနေတဲ့လူအုပ်စုတွေဟာသူတော်ကောင်းစကားတွေကြားပြီးတော့ငြိမ်းချမ်းနေကြတယ်အဲ့တော့ဦးဇင်းကအဲ့ဒီလိုသူတော်ကောင်းတရားတွေဟောကြားနိုင်မဲ့သာမဏေယဟန်သူတော်ကောင်းတွေအရိယာတွေဖြစ်ပေါ်လာဖို့လိုအပ်တယ်အဲ့ဒီအတွက်ကြောင့်ဦးဇင်းသာသနာပြုရင်ကျောင်းတိုက်ဆိုပြီးတော့တည်ထောင်ခြင်းဖြစ်ပါတယ်အဲ့ဒီမှာရှိတဲ့ယဟန်နေသာမဏေတွေဟာပရိယတ္တိသာသနာလည်းထမ်းဆောင်ရမယ်ပฏิပတ်တိအကျင့်ဆိုတာလည်းထမ်းဆောင်ရမယ်ပฏิဝေဒဆိုတာတော့မရေးဖို့ရေးနော်အညာအမြင်နေနဲ့သုံးသပ်နေတာဟုတ်တာပฏิဝေဒသာသနာပေါ့တနည်းအားဖြင့်သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်ကိလေသာမှတရင်္ဂဝိက္ခမဏသမုတ်စေတာလွတ်နေတဲ့ဝိမု ക്തി ဂုဏ်အဲလိုဂုဏ်တွေနဲ့ပြည့်စုံနေတဲ့ယဟန်ကောင်းယဟန်မြတ်တွေပေါ်လာမယ်ဆိုရင်ဒုနိုင်ငံကြီးသူတော်ကောင်းတရားတွေလွှမ်းမိုးသွားလိမ့်မယ်အမာရင်မကကဘာပါလွှမ်းမိုးသွားလိမ့်မယ်အဲလိုရည်ရွယ်ချက်နဲ့မြတ်စွာဘုရားရှင်နဲ့တကွရှေ့ဆရာသမားတွေတာဝန်ကြီးခဲ့ပြီငါတို့လက်ရှိခေတ်ရောက်လာပြီအဲ့တော့မြတ်စွာဘုရားပွင့်တော်ကကဲသို့ကြိုးစားရမယ်အရိယာယဟန်ကောင်းယဟန်မြတ်တွေပါပေါ်လာအောင်ကြိုးစားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဦးဇင်းသာသနာပြုရင်တည်ထောင်ခြင်းဖြစ်ပါတယ်အခုဒီမှာရှိနေတဲ့ကိုရင်လေးတွေဟာဒါသာသနာပြုရင်ကျောင်းတိုင်းမှာနေမဲ့ကိုရင်လေးတွေဖြစ်တယ်နော်ဒီရည်ရွယ်တွေကစပြီးတော့ပြုပြင်လို့ရှိရင်ရနိုင်တယ်အဲ့ဒါကိုဦးဇင်းကသိထားတော့နော်ငယ်ငယ်တည်းကပြုပြင်မှပြုလို့ပြင်ထားလို့သူတို့ရဲ့စိတ်ကလေးတွေပြုပြီးကောင်းရဘက်ကိုပြင်ထားရင်သာမဏေကောင်းယဟန်ကောင်းတွေဖြစ်လာမယ်အဲ့ဒါကိုဦးဇင်းဘယ်လိုပြုစုထားတယ်ဆိုတာကိုတရားဓမ္မတွေတရားပေါ်အောင်လို့ဦးဇင်းကအမေးဖြေလုပ်ပြီးပါမယ်နော်ဒီကကိုရင်လေးတွေလည်းရှိသလိုတချို့စာသင်တိုက်ကိုမန္တလေးမြတ်စကြာကျောင်းတိုက်တို့မကွေးကျောင်းတိုက်တို့ဓမ္မဝိဟာရကျောင်းတိုက်အဲ့ဒီမှာလဲသာမဏေ15ပါးပါ20လောက်ပို့ထားပါတယ်ဒါကတော့သာသနာပြုရင်ကျောင်းတိုက်မှာပဲသင်မဲ့သာမဏေလေးတွေဖြစ်ပါတယ်ကိုရင်ဘွဲ့ကဘယ်လိုခေါ်လဲကိုရင်ဇေယနန္ဒပါဇေယနန္ဒဘယ်မျိုးကလာတာလဲဘိတ်ကလာတာဘိတ်ကလာတာအသက်ဘယ်လောက်ရှိပြီ9နှစ်ပါအသက်9နှစ်ဟုတ်ပြီလျောင်းလဲ9 နိုင်ရောကျင့်သလားကျင့်ပါတယ်ဗျာလျောင်းလဲ9 နိုင်ကျင့်တာ为哪里得来着？钱来抢哪了？抢到我这边。抢哪了？老几边人来谁的谁的了？我知道有不？啊，有住的吧的面啦？面包这边。屋里在的哦。面包不要。屋里在的没面有住的面呢？对吧？别啊，包括的金有有住面啦。面包这边。面的。 我陪的没的昂表演哦，有时候呢昂表都压了。要不得票。哎，好嘛，明天你都昂起的，要加啦没嘛啦？没嘛了。哎，有时候呢昂表几单？要不得票。要加没嘛都起的啦。没起着一票。不露面的嘞。有时候面票。有时候面的，有时候面呢，都是炒的、辣的喽，谁批的啦？没批着一票。批着。嗯，要加没嘛嘞，下路没对着。 巧的拉的说的，谁来没洗着？大家嘛搞这等哪这出来不？等哪洗的啦？有时候呢等哪这批的啦？没批的。批着。个人双看到，双老呢不过的，不如昂标比着双看嘞。有时昂标双看。有时昂标双看嘞。双老呢路里啊，有时的批没有啦。批不来批啊。双碰到白色的。 咪咪哥哥不如昂表比较上帮的嘞。有时昂表比较上帮。台里呢，咪咪看那个也有时记录昂表比较，哎喽昂表咯有时记啥呢？在路面啦。你不能表。哎，好比，哎，我应该不如考嘞。我怎么报表？白米瓦啦啦嘞。白米瓦啦。白米瓦呗，再不老西不嘞。三年表。三年，两年俺那一件的啦。对不嘞？俺那一件咯。 把他妈玩意为哪里得来着？六千的水里包的啦，包的呀，包的，哪着包的啦？没包的呀。不，谁呢？有呢？谁杀路压的啦？压的呀。压着，有住的吧里面啦？没吧呀。我看那个有个面啦。没呀。我没吧的个来比昂标人，有住的昂标路压啦。压吧呀。我这干嘛来的有几张？没嘛啦，要加啦。没嘛呀。好比，有住的昂标几张？ 要不嘞呗？有走路面啦？没吧。要家没马路，快家路压的啦。没得呗。小的路，谁他妈没路压的啦？没得呗。七十二百路，谁他妈没路压的啦？没得呗。干不工资，等哪子起的啦？起的呗。起着，好比，从看到，从老那这个马的，我不如昂表嘞。有走昂表嘞。有走昂表嘞。从碰到，我看那个有不如昂表比较碰嘞。 有时爱比跑来呀，有时爱比跑来。过年不呀？五毛卡不呀？五毛卡，白米瓦来。白老米瓦呀。俺那一两来的也不那几个啦。几个吧的呀？路弄边马水的，木老开的啦。木老开。老，俺说俺那一两那么弄不些那你能给的不？能给的。谁来抢的啦？抢的吧的呀。好比，有时的屋里在的家里面啦。你吧的呀。好比。 咪咪也咪吧的，肥的没的我有时跟不上呢，昂比路压了。压吧呀。哦，哎，我买几张？阿拉没嘛啦，要加啦。没嘛吧呀。哦，哎，有时呢昂比来上。比路压吧呀。路面嘞。有时路面。有时面咯，要加没嘛路，快加路压的啦。面着吧呀。小的辣的，手臂着东的路压的啦。面着吧呀。吃的看的，说的谁的要没路压的啦。面着吧呀。 没见那路多大批钱呢？说的谁个没路压的啦？没压到吧呀？哦，好比，挨着管理，俺那伊，两来的也不来昂毛的，双看到，双老呢这个马的不来昂表嘞。哎，有时候也表的。好了，没嘛要加路西的啦。没西着呀。嗯，双跑呢，咪咪天天看那狗有不来昂表跑呢。哎，有时候也表跑来的。哦，俺跑呢啦，有时候就跑呢啦。有时候也跑呢的。哎，好比，个人不也不来考嘞。 老谁的宝贝？再不老西不嘞？谁的你宝贝？谁的你？白米瓦拉拉嘞？白米瓦宝贝？白米瓦拉拉。我俺那一两斤个啦。几个宝贝？六斤个的啦。六斤个，六个啦。六个宝贝。六个。现在有那瓜没有啦？瓜的宝贝。现在把新来抢到啦。抢到宝贝。好比，我看那个月屋里在的有里面啦。嗯，有面的呗。有外面的。 哎呀，米巴的哦，来比有时呢昂比路压了。压吧的。哦喂，我买几张？阿拉要家里啦，没克里啦。没克里吧呀。哦喂，我你讲着，毕业毕业的包昂比着没嘛呗，要家呗，快家路压了包。ကအယုသူတို့ရဲ့အထက်ရအယုတွေဖောက်ထွင်းပြီးအောင်ပြုကြည့်တာရပါတယ်ဗျဘလို့မြင်လဲအယုသူတော့မြင်ပါတယ်ဗျအယုသူမြင်တော့ယောက်ျားမိန်းမလို့ခွဲခြားလို့ရသေးလားရပါဘူးဗျရှစ်တယ်လို့ရောမုန်းတယ်လို့ရောစိတ်မွေးလို့ရသေးလားရပါဘူးဗျအော်ဟုတ်ပြီမကျင်တတ်လို့ဒေါသဖြစ်ခြင်းနဲ့စိတ်နဲ့အယုသူကြီးကိုဒေါသဖြစ်လို့ရလားရပါဘူးဗျဟုတ်ပြီဆုံးခံတဲ့အခါမှာဆောင်းလောင်းတဲ့ဓမ္မတွေကိုဘလို့အောင်ပြုလဲအယုသူအယုဘူးလားဗျမြင်လားမြင်ပါတယ်ဗျမြင်တယ်ဆုံးဖုံးတဲ့အခါရောမိမိဒီခန္ဓာကိုယ်ကြီးငါစားတယ်လို့ဆုံးဖုံးတာလားအယုစုကြီးစားနေတယ်လို့အောင်ပြုလားအယုစုကြီးစားနေလို့အောင်ပြုဗျယုစုလို့မြင်လားမြင်ဗျဟုတ်ပြီကိုင်းဘောရဘလို့ခေါ်လဲအိတကောပါဗျအိတကဘယ်မျိုးကလာတာလဲဘယ်မျိုးပါဗျဘယ်မျိုးကအာမင်းတို့ဗိတ်သားတွေပဲများတယ်ဘယ်မျိုးကလာတာအသက်ဘယ်လောက်ရှိပြီလဲ17နှစ်ပါဗျ17နှစ်လျှောင်းလေးအရိယာဘောကိုကျင့်ခဲ့လားကျင့်ခဲ့ပါတယ်ဗျအာနာကြီးတော်ပါဗျအာနာကြီးမှာလှုပ်ပြင်ခဲ့သေးလားမဟုတ်ပြခဲ့ရဘူးဗျဆင်းရဲလားချက်မဆင်းရဲပါဘူးဗျမဆင်းရဲဘူးအယုစုတွေဦးတွေအသေးတွေမြင်လားအယုစုပဲမြင်ပါတယ်ဗျအယုစုပဲမြင်တယ်ကိုယ်ခန္ဓာကိုယ်ရောမြင်လားမြင်ပါတယ်ဗျအိမ်ရမိဘတွေရောအောင်ပြုလို့ရင်အယုစုလို့မြင်လားမြင်ပါတယ်ဗျကဲဟိုဘက်ကိုကြည်တန်းယောက်ျားလေးလားမင်းကလေးတွေလားမင်းကလေးလေးပါဗျတက္ကမတွေဟုတ်ပြီနော်အဲ့တော့ဒီတိုင်းကြည့်ရင်တော့ယောက်ျားပဲမိန်းမပဲလို့ခွဲခြားလို့မရဘူးလားရပါတယ်ဗျကဲသူတို့ရဲ့အယုစုတွေအောင်ပြုစမ်းရပါတယ်ဗျ။ဘာရအယုစုလို့မြင်လား။မြင်ပါတယ်ဗျ။ယောက်ျားမိန်းမလို့ခွဲခြားလို့ရသေးလား။မရတော့ပါဘူးဗျ။ယောက်ျားမိန်းမရှိလား။မရှိပါဘူးဗျ။အဲမရှိဘူး။ဒါဒိဋ္ဌိနော်အကျဉ်းသားပညာတည်နမိတ်တွေယောက်ျားဆိုတာနမိတ်ယောက်ျားလို့အမှတ်ပြုတာကနော်တင်ညာယောက်ျားလို့အမိပေးတာကပညာနော်အမိပေးမှုအမှတ်ပြုမှုနဲ့နမိတ်အဲပထမယောက်ျားမိန်းမဆိုတာပညာနမိတ်ကြီးအခုကအယုစုနမိတ်ဝိဇ္ဇာမာနပညာပြောင်းသွားပါတယ်ပညာအစီအစဉ်ပြောင်းသွားပြီဒိဋ္ဌိအကျဉ်းစားတွေချုပ်တယ်ပေါ့တတင်ကရှုစဲမှာအဲ့တော့အယုစုမြင်တော့ကာမဂုဏ်စိတ်တဏှာစိတ်ရှိသေးလားမရှိတော့ပါဘူးဗျာမရှိဘူးမကျင်တတ်လို့ဒေါသဖြစ်ခြင်းနဲ့စိတ်ဖြစ်သေးလားမဖြစ်ပါဘူးဗျာဖြစ်ဘူးကိုရင်ဆုံးခံတဲ့အခါမှာဆုံးလောင်းတဲ့ဓမ္မတွေကိုဘယ်လိုအောင်ပြုလဲအယုစုလို့အောင်ရပြုရတယ်ဗျာမြင်လားမြင်ပါတယ်ဗျာဆုံးဖုံးတဲ့အခါရောဘယ်လိုအောင်ပြုဖုံးလဲအယုစုပြုဖုံးရတယ်ဗျာကိုယ်ခန္ဓာကိုယ်ကြီးကအယုစုကြီးဖြစ်မနေဘူးလားပြင်းနေပါရဲ့ဗျာဟုတ်ပြီအဲ့တော့ကိုရင်ဘွဲရတတိလာပါဗျာဘယ်မြို့လာလဲရန်ကုန်ပါဗျာရန်ကုန်ကဟုတ်ပြီအသက်ဘယ်လောက်ရှိပြီလဲ12နှစ်ပါဗျာ12နှစ်အယုစုကမ္မထမ်းရှုဖို့အတွက်လျှောင်းလဲအရိယာဘုံ9နာရီကိုဝင်ခဲ့လားဝင်ခဲ့တယ်ဗျာဟုတ်ပြီအယုစုလည်းမမြင်ဘူးလားဝင်နေဗျာကိုယ်ခန္ဓာကိုယ်ကြီးအယုစုလို့အောင်ပြုလို့ရလားရှားရဗျာကဲဟိုဘက်ကိုကြည်စမ်းမင်းကလေးတွေလားယောက်ျားလေးတွေလားမင်းကလေးတွေဗျာမင်းကလေးတွေရိုးစုအောင်ပြုကြည့်သားရှားတယ်ဗျာရိုးစုလို့မြင်တယ်မြင်တယ်ဗျာရိုးစုမြင်တော့ယောက်ျားမိန်းမခွဲခြားလို့ရသေးလားမရလို့ဗျာမရတော့ရှစ်တယ်မုန်းတယ်လို့စိတ်နှလုံးသွင်းလို့ရသေးလားမရလို့ဗျာမရတော့ဟုတ်ပြီကိုရင်ဆုံးခံတော့ဆုံးလောင်းတဲ့ဓမ္မတွေကိုဘယ်လိုမြင်တော့ဘယ်လိုအောင်ပြုလဲရိုးစုလို့ပြုပါဗျာရိုးစုလို့မြင်တယ်မင်းကလေးတွေဆွန်းလောင်းတယ်လို့မြင်လားအယုစုတွေဆွန်းလောင်းနေတယ်လို့မြင်လားအယုစုလို့မြင်ပါဗျာအယုစုတွေလို့မြင်တယ်ဆုံးဖုံးတော့ငါခန္ဓာကိုယ်ကြီးငါစားတယ်လို့မြင်လားအယုစုစားနေလို့မြင်လားအယုစုလေးစားနေလို့မြင်ပါဗျာကိုင်းဘွဲရဘယ်လိုခေါ်လဲဆရာဒီကောက်ပါဗျာဟုတ်ပြီဘယ်မျိုးကလာဘယ်မျိုးပါဗျာအသက်ဘယ်လောက်ရှိပြီ12နှစ်ပါဗျာလျောင်းလဲ9နာရီကျင့်စဉ်ကျင့်ခဲ့လားကျင့်ခဲ့ပါတယ်ဗျာချမ်းသာလားဆင်းရဲလားချမ်းသာပါတယ်ဗျာခန္ဓာကိုယ်ကြီးကိုအောင်ပြီးတော့အယုစုတွေဥတွေအသေးတွေမြင်လားအယုစုပဲမြင်ပါလေဗျာအယုစုပဲမြင်တယ်ကိုမိဘတွေရောအကိုတွေမောင်နှမတွေရောအောင်ပြုသေးလားပြုပါလေဗျာဘယ်လိုမြင်လဲအယုစုပဲမြင်ပါဗျာကဲဟိုဘက်ကိုကြည်သန်းအဲ့ဒါမင်းကလေးတွေလားယောက်ျားလေးတွေလားမကလေးပါဗျာဟုတ်ပြီယောက်ျားမိန်းမလို့မသိဘူးလားသိပါလေဗျာကဲအယုစုနဲ့အောင်ပြုကြည်သန်းပြုလို့ရပါလေဗျာပြုလို့ရတော့ယောက်ျားမိန်းမရှိသေးလားရှိပါဘူးဗျာရှိဘူးချောတယ်လှတယ်ရှိသေးလားရှိပါဘူးဗျာရှိချင်တဲ့စိတ်တွေမုန်းတဲ့စိတ်တွေဒေါသဖြစ်တဲ့စိတ်တွေမွေးလို့ရသေးလားမရတော့ဘူးဗျာကိုရင်ဆုံးခံတော့ဆုံးလောင်းတဲ့ဓမ္မတွေကိုယောက်ျားမိန်းမလို့အောင်ပြုသလားအယုစုလို့အောင်ပြုလားအယုစုအယုစုပါဗျာအဲ့တော့ဆုံးလောင်းတာတွေကလူတွေလားအယုစုတွေလောင်းလို့ရလားအယုစုတွေလောင်းနေပါတော့ဗျာဆုံးဖုံးတော့ကိုယ်ခန္ဓာကိုယ်ကြီးဘယ်လိုအောင်ပြုပြီးဖုံးတယ်လဲအယုစုအယုစုပါဗျာအဲဟုတ်ပြီကိုရင်ဘွဲရပြန်တော့ပါဗျာဘယ်မျိုးလာဘယ်မျိုးပါဗျာအသက်ဘယ်လောက်ရှိပြီလဲ9နှစ်ဗျာ9နှစ်俺那一两斤的了。给我这边。有肉面了。有外边。我看那个没配料，有肉昂比路压了。要外边。该好把个鸡蛋，明个来的了，要家来的了。明个来外边。哦，都是有肉个昂比鸡蛋。要我这边。你呢？要家没把路洗的了。洗外边。洗洗下边，毛洗下边路洗的了。没洗外边。哦。 啊，要讲明白，不过咋着哇？出来地铁讲啥的，可累的这人啊，俏皮。东站嘛，那看那一东吧，东站嘛，他妈的干巴皮巴的，我他妈地铁白皮巴。哎，那关于松安抓着，松老那这干嘛的？路外路面啦，有路的路面啦。有路外面。有路外面的。松风那看哦，关于松风那的路面啦，有路松风那的路面啦。有路松风那个。哎，好比，关于不呀？什么那玩意？什么那？ 白米瓦啦嘞，不够没有吧？不够。对嘛？俺那一两米多，今个今是要熬米个啦。对嘛？熬米个呀。哎，哎，俺那一两米斤呐，谁来抢那啦？不是，我那西班牙罗。西班牙罗谁嘞？谁嘞吧？老板家罗。抢那老板。抢那，老婆有没老给的啦？奶奶把我老给了。老家罗老的啦。老个。好比，有土地把里面啦。 你妈呀！你咪也没得赔的，过的忙的哟，你的哟，有种的昂比路压了。要买不？该好买，太的啦，要家里的啦，没个里的啦。没个里的吧？好比，哎，没个里的对了，小人、大牙人，你再没包，好比啦。我今那多大的皮不拉乌啦？皮拉不啦？有种昂比路压了。要买不？有种昂比路的，要家没马路，快家路压的啦。要了不？ छोड़ वे लाड़ वे लो सिंजिलो यादी ला यार बाबू मजी ना बूसो भी ढोला से डी मोलो यादी ला यार बाबू होगी कोई सोंगा ना सोंलाओं ने रकमारी हो पलो आंगुले योजु ने आंगुले सों फोना वो कोई ने फोना ला योजु ने मिने फोना ला योजु ने फोना ला होगी तारो कोई लेडी 第三年八万斤月里的，啊，可路有如干巴厂的名家人，一手办，要家门嘛，不过在这话系列出来，这里讲啥标的？大家的瞧的拉的出来，真呐，这里俺瞧的，这里的那多瞧的，啊，可月里挨路，等他们，上老呢干嘛嘞？上老呢干嘛的哦？啊，有如路昂标厂人。 这人家弟弟在那瞧的，咱们里批发的。俺哩路弟弟在那，这人家瞧的，咱们里个老呢路线呢哈，俺们他妈骨头几把呢？都罗的对双方呢看嘛嘞，俺碰的没事，啊有时的碰你的路，有时咱秘密碰人呢，咱们里批发的。他硬硬力气的嘞，俺那个弄包皮，都罗苦松开人包开呢，松散人包开呢。 အခုနေခါကတော့ကမ္မထာနမိတ်မြဲအောင်မြဲဖို့ပဓာနအပိုင်းဖြစ်ပါတယ်။နောက်ကြတော့လက္ခဏာကြီး၃ပါးနဲ့ဆင်ញင်ဖို့အပိုင်းပေါ့။ဒီကမ္မထာနမိတ်မြဲအောင်ဒီကိုရင်လေးတွေကိုသင်ထားရင်နောက်တော့ဘလို့ကြည့်ကြည့်အခုလဲဘယ်လို့ကြည့်ကြည့်အယုစုမြင်နေတယ်။အဲအခုပရိယတ္တိစာပေလည်းသင်ကြားနေတယ်။ပฏิပတ်တိလည်းကျင့်နေတယ်။ဟာလားပရိဝေရဆိုတဲ့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါမဟုတ်ကြောင်း နော်ဒိဋ္ဌိအကျမ်းစာတာယာပွဲမဟုတ်ကြောင်းတဏှာအကျမ်းစာတွေချုပ်နေတဲ့ပရိဝေရဆိုတဲ့သာသနာ၃ရပ်ကိန်းသွားပါပြီနော်ဒီကိုရင်လေးတွေကိုဒါကအကျင့်တရားနဲ့သိမ့်သွင်းခြင်းပရိယတ္တိဆိုတဲ့သင်ကြားမှတ်သားမှုနဲ့သိမ့်သွင်းခြင်းနောက်တစ်ခါကျတော့သံဝေကအားဖြင့်ဆုံးမခြင်းနောက်တစ်ခါသရာအားဖြင့်မြှောက်ပင့်ခြင်းဒါမြတ်စွာဘုရားလက်ထက်ကခုနလိုဇံပြန်တဲ့သာမဏေလေးတွေရှိတယ် နော်ဇံပြန်ခြင်းစိတ်တွေပေါက်လာမယ်နော်အဲ့ဒီလိုသူတော်ကောင်းတွေရှေ့သူတော်ကောင်းတွေအကြောင်းဟောပြပြောပြလို့ရှိရင်သူတော်ကောင်းစိတ်တွေမွေးခြင်းနဲ့စိတ်တွေပေါ်လာလိမ့်မယ်။ဘောင်ဝေကရစရာတွေသင်ကြားပေးရင်လောကကြီးကိုညီးငွေ့မယ်။အခုလိုဒိဋ္ဌဓမ္မကိုတွေ့မြင်ရတဲ့အယုစုကြီးဟာမြင်နေမယ်ဆိုရင်လောကကိုညီးငွေ့မယ်။ပုဂ္ဂိုလ်တ attva ဆွဲလန်းမှုတွေခေါင်းပါမယ်။ အဲ့ဒီတော့ကြတော့စိတ်ကငြိမ်းအေးမယ်ငြိမ်းအေးတဲ့အတွက်ကြောင့်စာသင်ရတာလေသင်ကြားလို့ကောင်းတယ်သူတို့达那玛尼亚拉嘞，人家没表妹妹，阿里路他们那里呀呢，也喊你，是拉路线，阿里也喊你呀呢，比如，达那表妹孙，这人的比如，都罗江的乱木多人，都罗江这里给没，都罗江一个摇拉没，都罗江一个摇拉加路线，都罗江这里没来人都能安逸，都罗江这里没人能安逸，皮拉没。 အခုနေခါကတော့နော်ပြောလို့ဆိုလို့လည်းမရခက်ထန်ကြမ်းတမ်းနေတာနော်အဲ့အတွက်ကြောင့်စူပွက်နေတယ်ပေါ့အဲ့ဒါဘာပဲဆိုသူတော်ကောင်းတွေဝေးလို့နောင်ကုန်ဦးဇင်းတို့နိုင်ငံမှာသာသနာပြုရင်ကြောင်းတိုက်အဲ့လိုတန်ဃာတွေကိုယာနဲ့ထောင်နဲ့ချီပြီးတော့မွေးပြီးတော့တနိုင်ငံလုံးသာသနာပြုမယ်ဆိုရင်တနိုင်ငံလုံးသူတော်ကောင်းဓာတ်တွေလွှမ်းမိုးသွားမယ်လို့ ဦးစင်းရွေထားပါတယ်နော်ဒါကြောင့်မလို့တရားဓမ္မတွေကသာသနာပြုရင်ကြောင်းတိုက်ဦးစင်းကရှိကသင်ကြားပြသမှုနဲ့ခေါင်းဆောင်သွားရင်ဒီဝန်ကြီးကိုထမ်းနိုင်မှုအတွက်ဝန်ထမ်းတွေအများကြီးလိုပါတယ်အသုံးဆောင်ပစ္စည်းတွေတကွရေလာကမီလာကရေဘိုးမီဘိုးဝန်ထမ်းစရိတ်အောင်စုံစသည်ဖြင့်လိုပါတယ်တရားဓမ္မတွေဘက်က ပစ္စည်းလေးပါးနဲ့ပြည်ဝဝထောက်ပံ့ရင်ဦးစင်းဘက်ကအခုလက်တွေ့ပြလိုက်ပါပြီနော်ပဋိယပฏิပတ်ပฏิဝေဒသာသနာ300ဂိမ်းတဲ့သာမဏေလေးတွေမွေးထုတ်လို့ရပါတယ်ဆိုတာကိုဦးစင်းကဒါအာမခံပြခြင်းဖြစ်ပါတယ်ဒါကြောင့်မလို့သာသနာပြုရင်ကြောင်းတိုက်ကြီးကိုဝိုင်းဝန်းပြီးတော့ပစ္စည်းလေးပါးနဲ့နော်ဝိုင်းပြီးတော့ထောက်ပံ့ဆောက်ရှောက်ကြပါလို့ဦးစင်းတိုက်တွန်းလိုက်ပါတည်း